အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ညီမ1YT channel ရဲ့ကြိုဆိုပါတယ်ဗီဒီယိုမစတင်ခင်မှာကျွန်တော်ရဲ့ YouTube channel လေးကို subscribe share လုပ်သွားပေးကြပါကျွန်တော်အခုညီမ1YT ရဲ့ညီအောင်စာတန်းလေးကိုချက်လောက်နှိပ်သွားပေးကြပါဒီ ဒါဆိုရင်ကျွန်တော်ဗီဒီယိုတက်တွေတင်တဲ့တကယ်ချင်းတို့လေးလာလို့ရပါဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်အခုပြောပြမှာတော့ကျွန်တော်ဖိဘုတ်မက်ဆေ့ချာမှာပေါ့နော်ဒီအခုကျွန်တော်ဒီမှာပေါ့ဝိုင်းပြထားတဲ့ဒီဖိဘုတ်မက်ဆေ့ချာမှာကျွန်တော်တို့တွေတကယ်ချင်းတွေကမိမိတို့စီကိုပို့လာတဲ့စာတွေကိုကျွန်တော်တို့ကဒါတွေကိုကျွန်တော်တို့သတို့စာတွေကျွန်တော်ဖြတ်လိုက်တယ်ပေါ့နောက်ပြီးတော့သတို့
ဒီလေးကိုကျွန်တော်အခုလောက်ပြပေးမှာဖြစ်ပါတယ်အခုအဲ့ဒီမက်ဆေ့ချာနေရောဖြတ်မိရတဲ့နဲ့စာတွေကိုကျွန်တော်ကပြန်ယူပြနေလေးကိုကျွန်တော်အခုပြပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းဆောင်းအောင်ကြည့်ပေးဖို့တိုက်တွန်းချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီမက်ဆေ့ချာမှာကျွန်တော်တို့ဖြတ်လိုက်တဲ့စာတွေပေါ့နော်ဒီစာတွေကိုကျွန်တော်ဘယ်နာမှာတပြန်ယူရမှာလဲဒီမက်ဆေ့
ဒီနေ့ဘောနော်စာရီတဘုံတွေကိုကျွန်တော်ကပြန်လို့ခြင်းနေဆိုရင်ကျွန်တော်ဒီဖေဖို့ထဲကိုအရင်ဝင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဖေဖို့ထဲကိုကျွန်တော်ရှက်နှိပ်ပြီးတော့ဝင်လိုက်ပါဒီဖေဖို့ထဲရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာအခုကျွန်တော်ဝိုင်းပြထားတဲ့ဒီမှာမြင်းကြောင်းလေး၃ကြောင်းတွေ့ရမှာဖြစ်ပါတယ်အခုလည်းကျွန်တော်ရှက်နှိပ်ရောင်းဝင်လိုက်ပါ โอเคဒီအောက်ဆုံးဒီကျွန်တော်တို့ရောက်သွားပြီဆိုရင်ကျွန်တော်တို့ဒီအခုကျွန်တော်ဝိုင်းပြတဲ့စတင်ပုံစံလေးကိုတွေ့ရမှာဖြစ်ပါတယ်ညီမသာဖုန်းမှာလမ်းခွေးမှာပေါ့နော်ညီမသာထည့်တာနဲ့လူတွေဆိုရင်ဒီစတင်အခုကျွန်တော်ဝိုင်းပြတဲ့စတင်လေးတွေကိုပဲကျွန်တော်နှိပ်ရောင်းဝင်လိုက်ပါဒါအကုန်လုံးတူတူပါပဲဒါဆိုရင်ကျွန်တော်တို့ဒီစတင်လေးတွေကိုကျွန်တော်ရှက်နှိပ်ဝင်မယ်โอเคစတင်လေးတွေကိုကျွ
ထက်ရနှစ်ယုံဝင်လိုက်ပါဖေဖော်မှာလမ်းဝေးမှာမြန်မာသာထိုက်တာနဲ့သူတွေဆိုရင်လည်းသူတို့ဘာပဲခုကျွန်တော်ဝိုင်းပြန်နေရာလေးတွေကိုနှစ်ယုံဝင်ပါဝေကျွန်တော်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်ပေါ်လင်းနဲ့ဆွတ်တင်လိုက်ပါ ပေါ်လင်းဆွတ်တင်ပြီးတော့ဒီမှာတော့เนาะဒီမှာ download ဆိုတဲ့ဒီမြားပုံစံလေးနဲ့အားလေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီခု download ပုံစံလေးနဲ့မြားလေးနဲ့ဒီကောင်လေးကိုတွေ့ပြီဆိုရင်ကျွန်တော်တို့ဘောနော်ဒီကဲဒီတရားကိုတစ်ချက်နှစ်ရုံဝင်ရမှာဖြစ်ပါတယ်ဖြစ်ပုံမှာမြန်မာစာ language ထည့်ထားတဲ့သူတွေဆိုရင်ဒီတော့ download မြားလေးပုံစံလေးတွေ့ရင်ကျွန်တော်အဲ့ထဲကိုတစ်ချက်နှစ်ပြီးဝင်လိုက်ပါ Okay, ဒီတဲ့နှိပ်ပြီးဝင်လာပြီဆိုရင်ကျွန်တော်တို့အခုလိုပုံစံမျိုးကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီနေရာမှာဘောနော်ကျွန်တော်တို့လိုချင်တဲ့ဟာကျွန်တော်တို့မက်ဆေ့ချာမှာကျွန်တော်ဖြတ်မိတဲ့ဟာပဲကျွန်တော်ပြန်လိုချင်တဲ့အတွက်ကြောင့်ကျွန်တော်ဒီကောင်လေးတွေကိုနော်အမှန်ကြီးလေးတွေချက်ဖြုတ်လိုက်ပါမက်ဆေ့ချာတစ်ခုပဲထားလိုက်ပါကျန်တဲ့ဟာတွေအမှန်ကြီးဖြုတ်လိုက်ပါဒီလိုဒီလိုဝင်
ော်အမှန်ချင်းဖြောင်းမယ်။မမစင်ညာတစ်ခုပဲနော်အမှန်ချင်းထားမယ်။ကျန်တဲ့ကောင်တွေအမှန်ချင်းမထားဘူး။ပြီးတော့ကျွန်တော်ဟိုအောက်ဆုံးထိသွားပါ။ပြီးတော့ကျွန်တော်ပေါ့နော်။ဒီနေရာမှာကျွန်တော်ဒိတ်ယူပေးရမှာဖြစ်ပါတယ်။အဲ့ကောင်တွေတစ်ချက်နှိပ်လိုက်ပါ။ပြီးတော့ဒီမှာပေါ့။အောက်အကောင်တွေနှိပ်ဒီကောင်လေးပေါ့နော်။အောက်အကောင်တွေနှိပ်လိုက်ပါ။နေလိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာသူရန်နဲ့လာခုနဲ့သူရွေးခိုင်းရအောင်เนาะမကျွန်တော်ကဖဏရနေရဖြတ်မိနေစားလဲပေါ့အဲ့ဒါကိုကျွန်တော်တစ်ချက်ပြန်ထည့်ပြရမှာဖြစ်ပါတယ်
ဒီမှာအပေါ်ဝါစာကိုကျွန်တော်တို့ဘောနော်ဘောဝါစာကိုကျွန်တော်ပြန်ပြန်ရမှာဖြစ်ပါတယ်အဝါမှာတော့ဒီမှာစတက်လာနှစ်ဒီမှာဘောစတက်လာပိုင်း29ရက်ဆိုတော့ဒါအခုလက်ရှိရောင်းနေနေရပါတော့အပေါ်ဝါစာတော့ကျွန်တော်တို့ဘယ်နေ့ရက်ဖြတ်တာနဲ့ဟာလဲကျွန်တော်တို့အဲ့ဒါကိုကျွန်တော်ပြန်စမ်းစားပါဒီလိုပူရကျွန်တော်တို့ဒိတ်ထားမယ်ဆိုနေရပါတယ်အခုအပေါ်ကောင်းနေကျွန်တော်နေမယ် ဒီတော့ကျွန်တော်ဒီနေရာလေးမှာကျွန်တော်ဒိတ်လေးတစ်ချက်ပေးမယ်ဒီနေရာလေးမှာကျွန်တော်တစ်ချက်ဒိတ်လေးတွေကျွန်တော်ရွေးမယ်ဒါကဟို2020ဆိုရင်ကျွန်တော်เนาะ2019ဟာကိုကျွန်တော်ဒိတ်ထားလိုက်မယ်ဒီမှာမိမိ ไอ้สารนี่ကျွန်တော်ဒီမှာ9ရက်အကောင်လေးကိုကျွန်တော်မိမိတိုင်းနှစ်လောက်ဒိတ်လေးထားလိုက်ပါထားပြီးရရင်ကျွန်တော်လူကျင်တဲ့အတိုင်းပါပန်နလာလောက်ကကျွန်တော်ဖြတ်တာလဲပေါ့နော်အဲ့စားလေးကျွန်တော်ပြန်လူကျင်နေပေါ့ပြီးတော့ရင်ကျွန်တော်တို့ဒိတ်လေးထားပြီးရဆိုရင်ကျွန်တော်ဒီခုကျွန်တော် wipe ပြန်ရုံပဲပေါ့နော်အဲ့လိုမျိုးပုံစံမျိုးဒီအောက်မှာတော့ကျွန်တော်တို့ဖိုင်ဆိုင်ဘယ်လိုပုံစံမျိုးလိုချင်လဲပေါ့နော်အဲ့ကောင်လေးတွေကိုဒီမှာညှိလို့ရရပါတယ်ကျွန်တော်လိုချင်တဲ့ဖိုင်ဆိုင်အနေထားလေးဘယ်လိုလိုချင်တာဆိုတော့ဒီမှာအကုန်လုံးညှိလို့ရပါတယ်ဒီပုံမှာကျွန်တော်တို့ဒီအခုလိုမျိုးဒိတ်လေးကျွန်တော်ထားပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာအောက်ဆုံးမှာကျွန်တော်အခု Okay, အကောင်လေးနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဟောနော်ဒီနေရာလေးရောက်အောင်ပေါ့ဒီဘက်ခြမ်းလေးကျွန်တော်ရောက်လာမယ်ဒါအခုနှိပ်နေချင်းဆိုရင်တော့ကျွန်တော်တို့ချက်ချင်းသူရမှာမဟုတ်ပါဘူးဒါခဏဆောက်အောင်မယ်ကျွန်တော်တို့နော်ကျွန်တော်9မိနစ်လောက်ကျွန်တော်ကြာမယ်9မိနစ်လောက်ဆောက်ပြီးရမှာကျွန်တော်ဒီမှာကြာလာမှာအရင်တော့ဒါကျွန်တော်ယူထားနေတာတွေပေါ့နော် तू ngam ni law sao pi do yin tu ban nia le ma yau la nai ha le tu di bo no di khaw law le ma tu pya pi ma phit ba de mimi ya nai nai yin a ga le ya tu cha la ma mho ba u de lo cha la pi so yin di khaw law le ma tu a che la pya ba de a ga ja ma jano a the wo che pya win ya ma phit ba de jo khana sao ma phit ba de di khaw law le ma cha nai thi ကျွန်တော်တို့ဒီမှာခဏကျွန်တော် download လုပ်လာတဲ့ဟာလေးကိုကျွန်တော်ဒီမှာပေါ့နော်ဒီခေါင်းလောင်းလေးမှာကျွန်တော်ဒီလိုချက်ဝင်ကြည့်တဲ့အောင်ကျွန်တော်ကြက်လာပြီဆိုတာကိုဝေးဒီမှာ download ဟိုကောင်လေးကြက်လာပြီပေါ့နော်ဒီမှာဒါဆိုရင်ကျွန်တော်ဟိုထဲတက်ပြန်ဝင်လို့ရပါပြီအဲ့ဒီကိုကျွန်တော်ခုနကနေရာဝင်လာတဲ့ download လုပ်ရတဲ့နေရာလေးပေါ့နော်အဲ့ဒီကိုကျွန်တော်ပြန်ဝင်မယ်အဲ့ဒါဆိုရင်ဒီကောင်လေးကိုနှိပ်ပြီးတော့ကျွန်တော်တို့တစ်ချက်သွားမယ်ပြီးကြရင်ကျွန်တော်တို့ဟိုအောက်ဆုံးလေးသွားပါ ဒီကြိုင်ခုနလိုပဲပေါ့နော်ဒီစတင်ပုံစံလေးတွေကိုကျွန်တော်တစ်ချက်နှိပ်ရောက်ဝင်မယ်ပြီးတော့ရင်ဒီစတင်လေးတွေကိုကျွန်တော်တစ်ချက်နှိပ်ရောက်ထပ်ဝင်မယ်ပြီးတော့ရင်ဟိုအောက်ဆုံးနည်းနည်းဆွဲမယ်နည်းနည်းအောက်ဆုံးလေးသွားမယ်ဟိုကအောက်ဆုံးကျွန်တော်နည်းနည်းအောက်ဆွဲကြည့်ရသွားပြီးရင်ကျွန်တော်တို့ကတော့ဒီခုနဝင်ထားတဲ့ဝင်ပြီးတော့လောက်လိုက်တဲ့ဒီ download ပေါ့နော်ဒီမြားပုံစံလေးတွေကိုကျွန်တော်တစ်ချက်နှိပ်ပြီးတော့ကျွန်တော်ထပ်ဝင်လိုက်ပါဟိုကခုနကတော့ကျွန်တော်တို့ကဒီဘက်ချမ်းမှာပေါ့နော်ခုနက messenger ကိုကျွန်တော်တို့ download ဟိုကဆွဲလို့ဟိုကမှန်ကြည့်ပြီးရောပေါ့နော်messenger တခုတည်းကျွန်တော်လုတ်လိုက်တယ်ပေါ့လုတ်ပြီးသွားရင်ဆိုရင်ကျွန်တော်တို့ဒီဘက်ချမ်းမှာသူဒီအပေါ်ကဒီစာတန်လေးမှာနှစ်ဖက်ဖြစ်နေတယ်ဒီမှာတစ်ခုဒီမှာတစ်ခုပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီဘက်ချမ်းလေးကိုကျွန်တော်နှိပ်လိုက်ပါ ကောင်းလေးဒီလိုမျိုးလေးမှန်နော်ဒီဘက်ချန်လေးကိုဒီလိုလေးတစ်ချက်နှိပ်လိုက်နှိပ်လိုက်ပြီဆိုရင်ဒီမှာခုနကကျွန်တော်ဟောနော်လိုချင်တဲ့စာတွေကိုကျွန်တော်ဖြတ်မိတဲ့ messenger မှာဖြတ်တဲ့စာတွေ messenger မှာဖြတ်တဲ့ဓာတ်ပုံတွေကိုကျွန်တော်တို့နော်ငယ်ချင်းဒီကိုယ်စီကိုသူများပို့ထားတဲ့စာတွေဓာတ်ပုံတွေအဲ့ကောင်နေကျွန်တော်ပြန်ယူမယ်ဖြတ်နေအတွက်ကြောင့်ဒီမှာခုနကကျွန်တော်ယူနိုင်တဲ့ကောင်လေးပေါ့နော်အဲ့ကောင်လေးကဒီမှာ download ဖိုင်လေးသူပေးလာပါပြီဟိုက download ဖိုင်လေးဒီမှာကြက်လိုက်ပေါ့နော်ဒီခုလိုမျိုးပုံစံမျိုးလေးတွေ့ရမှာပါ
Takuro bong nam yoi to bi soin choro di tauno so ne bono di ma chono huwai biya tane kong ni nya tu biya tane no tauno so ne kong ni yoi chono chen ni le bono di kong ni yoi chono chen ni le ba bono ai tauno so ne kong ni ni le bi soin choro di ma tauno ni bono pine sai hong he wun ni bi di ma bo ma ဒီ ဖိုင် ဟိုအဲကောင်လေးပြီးသွားပြီပေါ့နော်အဲကောင်လေးပြီးသွားပြီဆိုရင်အဲကောင်လေးကိုထဲကိုကျွန်တော်တစ်ချက်သွားမယ်အဲကောင်လေးထဲကိုကျွန်တော်တစ်ချက်နှိပ်ရုံဝင်မယ်ဟိုဘယ်ထဲမှာရှိမလဲဆိုရင်တော့ကျွန်တော်ဒီမှာတော့နော်ဖုန်းရဲ့ဖိုင်ထဲမှာကျွန်တော်တဝင်ကြည့်လို့ရတယ်ဒီဖိုင်ထဲမှာကျွန်တော်ဝင်ပေါ့နော်ဖုန်းတိုင်းဖုန်းတိုင်းမှာပါတယ်အဲဖိုင်အဲထဲဖိုင်ထဲသွားပါ ဒီလိုက်ရင်ခုနကဒီမှာဒေါင်းလုဒ်ဆုံးတဲ့ကောင်လေးပေါ့နော်ဒီမှာဒေါင်းလုဒ်ဆုံးတဲ့ကောင်ပေါ့နော်ဒါမှမဟုတ်ねဒီဖုန်းထဲမှာဒေါင်းလုဒ်ဆုံးတဲ့ဖိုင်ထဲမှာတဝင်ကြည့်လို့ရရပါတော့နော်ဒီဒေါင်းလုဒ်ဆုံးတဲ့ဖိုင်ထဲမှာဝင်ကြည့်ရရတယ်ဒါဆိုရင်ဒီတော့ဒီဒေါင်းလုဒ်ဆုံးတဲ့ဖိုင်ထဲမှာကျွန်တော်တစ်ချက်ဝင်ကြည့်မယ်ဒီမှာခုနကပေါ့နော်ဒေါင်းလိုင်
반에 좀 내려치는 외매. 원래 소위 저런 디마자이 피하면 뭐노? 이안 디마마 생자 시대 이거 뭐노? 아원이 저런 이안 저런 저런 폰마로 디 삼성폰이 미아두가로 자이미 바래 폰은 뭐 초폰이 내 빠진 바래 바래 매. 이안 이거 내시한 내대 봐. ไซมีมันพาเนี่ยพ้องนี่ส่วนเนาะเจ้าเราไซมีโอ้จะพาเนี่ยสอดไว้ทุกคนเนาะเจ้าเราปลิสรู้มาเจ้าสวยยอดไซมีพี่ยามาพี่ว่าเลยถ้าเราไซมีพี่วิวัยเนาะเดี๋ยวไซมีมาพาเนี่ยพ้องนี่ส่วนเนาะถ้าสังท้องพ้องนี่มาเราไซมีพาเนี่ยตัวเจ้าเจ้าเราไซมีอ่ะถ้าใครพ้องนี่มาตั้งพี่รู้อย่างไซมีมาพาเนี่ยพ้องนี่ส่วนเนาะเราดีปลิสรู้เท่าเจ้าเราเชื่อวันไหนบ้าง ดีไอ้อาสุยเจ้าจะย้ายเช่าอะไรบ้างเนาะพี่ตัวนี้ดีกว่านี้ด้วยไปเลยไหมไอ้กองนี้เจ้าเราพงเนี่ยโอ้ที่เชื่อสวยถ้าน้องสวยเท่าไหร่ถ้าใจมีมาบ้านเนี่ยพงนี่อะไรดีกว่านี้รู้ว่าเดี๋ยวเนาะดีกว่านี้เนี่ยเลยเจ้าเราพยายามพิจารณาไหมเจ้าเราสร้างน้องพงนี่มาเราพงมีอะไรมาเราที่ใจมีอะไรเราถ้าใครคุณน้องไปมาบ้านเช่นอะไรดีทั่วหลังเนี่ยเราจะตัวถ้าใครเทลาบีอะไรพี่ว่าเลยถ้าชูพงนี่มาเราดีใจมีมาบ้านเนี่ยพงนี่
m i o boi jeno along zone sa ran ni wo jeno nei ba nya ba chan ga along zone ne aow along zone ne jeno lo sa ran ni wo nya ba chan sa ran shi ri che nei me okay pi twa yin jeno lo ba no di ma phong phai ni ma cha la me di lo phong phai ni cha la yin khona download phai ni ba no download phai ni le wo jeno che pyan win sha me ma download phai ni ai phai ni le wo jeno win lai ba ဒီဖန်လေးထဲဝင်လာပြီဆိုရင်ခုနကကျွန်တော်ဘောနော်ဒီမှာဖေဖို့ဇိုင်းပြီဆိုရော့ဒီလိုမျိုးပေါ့အဲ့ဒီကောင်ဇိုင်းပြီဖြင်းနဲ့ဖြေးရမယ့်ဖိုင်လေးဆိုရင်ကျွန်တော်ဒီလိုပုံစံမျိုးလေးပေါ့တယ်ဘောနော်ဒီအခုပုံစံမျိုးစာအုပ်ပုံစံမျိုးလေးပေါ့အဲ့ကောင်လေးလေးပေါ့တယ်ဒါဆိုရင်အဲ့ကောင်လေးကျွန်တော်ဒီမှာအမှန်ကြီးလေးချက်နှိပ်ပေးလိုက်ပါအမှန်ကြီးလေးနှိပ်ပြီးတော့ရင်ကျွ
Okay, pido a ellos, Dima, yo no juego a ver a Nema, ok, le puedo vale, hay ok, le echo a Neyleva. Okay, Dima, ok, le echo a Neyleva, yo no, Dima, más sebo, no, Dima, más sepa, yo no, yo no, tú ya más vale, dado en video, yo no, Neyleva, dado en mi mía, Dima, bueno, Dima, la echa la evo, Dima, yo no, piano, la neb, tapón y. Hanya beda macam dia tu lau. Jono di A final mana bano? Macam ada ujung ni jono biar macam apa? Biar macam apa? Jono kena final ujung biar wen yau siapa? Di final mana? Zain mi pih biar ujung. A final mana? Tapi biar siapa? Wen yau. Biar ni di mana? Phone ni mana ujung ni? Di phone bawa kau ni jual apa? Ada wen mana? Kena download tu nih kau ni tahu jom biar siapa no download file, mana download file tu ibu no, eh download file tahu jom cek biar wemeh, biar yang saya mih pilih lagi pilih biar pilih pilih nanti jauh di mana febo, so biar di apa mah di file mah no di kau ni tu dah meh, ada tu di kau ni cek ni wemeh apa, ada tu ni apa no jom di mana, pilih jom yang pilih lah ni sahaja jom biar jimat tu ni tu, ai kau ni dia tu lupa mana dia pilih ni apa no, ai kau ni dia jom cek ni wemeh jimat. Ok, di masih di kong ni tu, ni wenji. Aduh, lagi sahaja bukan? Jono. Tapi bu, panen mah jono, jaya jalan yang terbaik tu. Mau no, jono masih di sini. Di mana jono cima no, di mana? Di mana jira le? Malu mesti cak jangan pihon ciri ada ni mah. Tuk ujian ni jangan pihon sah ciri ada kan? Di mah. Lo mah jangan dia jadi awak hidup ni kau ni kan? Lo di pan ni mah jangan lo. Di mah hidup ni kau ni, di mah pihon ni kau ni kan? Di mah kulo mesti pihon sah ciri ada pada. Tapi jangan kulo pihon ni jadi ada mah pebawa ni juga kan? ถ้าพิจารณาในมาเซนจารีจะเอาเปลี่ยนจีเนียนนี่เลยเพื่อว่านี่ย่อภาษาเวมันไม่รู้ไหมเพื่อว่านี่ย่อท้องย่อจีเนียนนี่เลยพี่บ้านแล้วคู่ว่าเนาะจันโอรุภาษาเวมันไม่รู้ไหมเนี่ยเพื่อว่ามาเซนจามาจันโอรุพิจารณาในสารีจะบอกหนูจันโอรุเปลี่ยนอยู่เนี่ยนี่เลยพี่บ้านเลยภาษาเวมันไม่ต้องทำอะไรเนี่ยที่เพื่อว่าท่านนี่ย่อไปเชื่อเปลี่ยนท้องย่อจันโอรุสามีพี่ย่อเปลี่ยนจีเนียนนี่เลยพี่บ้านเลยคู่จันโอรุพิจารณาในนี่ได้ลงไปส่